အဲဒီမုံအောင်တိဆွတ်ထားတဲ့သိမုံနိုင်တဲ့ချင်းနဲ့ပတ်သက်ပြီးတော့အဲကျွန်တော်တို့ဒီတချင်းပေါ်မှာနားလည်ခံစားမှုပေါ့နော်အဲ့ဒီဟာကိုကျွန်တော်တို့ဒီပြောချင်ပါတယ်အဲ့တော့ဒီတချင်းကအင်မတန်နာမည်ကြီးတဲ့တချင်းဖြစ်ပါတယ်အဲအထူးသဖြင့်ပါလဲဆိုတော့ဒီအဲကျွန်တော်တို့ဒီ1988လူတို့ရေးတော်ပုံပေါ့နော်ဒီဒီမိုကရေစီရေးတော်ပုံမှာဒီဒီပီတီယာလမ်းမထက်မှာဒီတက်ဖြတ်ခံရတဲ့စစ်တပ်ရဲ့တက်ဖြတ်ခံခြင်းခံခဲ့ရတဲ့လူတို့တွေအများစွာရှိခဲ့ပါတယ်ပေါ့နော်အဲ့တော့အဲ့ဒီဒီရဲ့အဲ့ဒီသူတို့ရဲ့သူတို့ကိုလည်းကိုစားပြုတယ်ပြီးတော့တစ်ဖက်ကကျွန်တော်ဒီဒီမိုကရေစီတိုက်ပွဲခီလန်းရဲ့ပေါ့နော်ဒီလမ်းပြမြေပုံတဖွဲ့ညွှန်းဆိုတဲ့တချင်းတပုတ်လို့လည်းကျွန်တော်တို့နားလဲရတယ်ပေါ့နော်အဲ့တော့ဒီတချင်းကိုလူတော်တော်များသိကြလိမ့်မယ်ဒီတချင်းရဲ့စာသားကိုမူရင်းရေးတာကကိုမင်းကိုနိုင်ဖြစ်ပါတယ်အဲ့ဒီတချင်းစာသားအကိုတန်စင်ထဲ့တာကတော့ကိုရဲနီလို့ပြောပါတယ်အဲ့ဒီမှာချက်ပါဟုတ်တယ်ကိုရဲနီလို့ပြောပါတယ်အဲ့တော့ဒါကိုမိုးအောင်သိဆိုထားတာပေါ့နော်မိုးအောင်ကဒီမြမပြည်เอกาณีตูถั่วตวาดาจาบาดิโตดอตูญมาภีโกเปลี่ยนวินควินยาได้เฉยมาตูโชเวลุบบาโชเวลุบได้คามาละดิต้วยมုံไนทะชินโอตีสู่บาละโกเมออโกมออกันเนาะเอออินเตอร์เนมเมจี้ได้ทะชินมาเออดิดิ1988ลูดูเดโมคราซีอี้เยดอบงโกอะจองผุบีไอ้นอกป้ายมาปอทรัคเคเดทะชินตะโบဖြစ်บาละเออดิทะชินโกสิซูยากะเป็ดปิ่นเกเดบ่เนาะเตยวินทุบขึ้นไม่ยาบูโตดอดิโกมออกะดิตูသူဟိုဒီမြန်မာပြည်နယ်စပ်မှာပဲသူစူးစမ်းတယ်ဒီဒီသွေးမုန်တိုင်းတချင်းဒီ series တွေထွက်အောင်ပေါ့เนาะသူစူးစမ်းတယ်လို့ကျွန်တော်တို့သူ interview တွေမှာနားထောင်ရပါတယ်သိရပါတယ်အဲ့တော့အခုဒီတချင်းကိုကျွန်တော်တို့ဒီနည်းနည်းအသေးပဲဖွင့်ကြည့်အောင်ပေါ့เนาะအဲ့တော့အခုတတ်နိုင်ရင်ဒီတချင်းကိုဒီအဆုံးထိနားမထောင်သေးပဲねကျွန်တော်တဖြည်းဖြည်းတစ်ပိုက်ချင်းစီဖွင့်ပြပါမယ်အဲ့ဒီဟာကျွန်တော်တို့ကြည့်ကြည့်အောင်ဆုံးပေါ်တော့ဒီကိုမောင်ရဲ့သွေးမုန်တိုင်းတချင်းပေါ့နော်သွေးမုန်တိုင်းတချင်းပထမပိုင်းလို့ကျွန်တော်နားလေးရပါတယ်အဲ့တော့ဒီသွေးမုန်တိုင်းတချင်းရဲ့ပထမရဲ့ဖွင့်ဆိုချက်ကိုနည်းနည်းလေးကြည့်အောင်ပေါ့နော်အဲ့တော့ပထမဆုံးသူကဘာပြောလဲဆိုတော့ဒီလမ်းမထက်မှာကြတဲ့သွေးတွေရှိတယ်နော်လူပေါင်းများစွာလူတုတွေသိကြည့်ခဲ့ရတယ်နော်အဲ့တော့စစ်ဘက်နဲ့ထုခံရတယ်တနတ်နဲ့ပြစ်ခံရတယ်နော်အဲ့တော့အဲ့ကြခဲ့တဲ့သွေးတွေကပြောက်ပြတ်သွားတယ်မထင်နဲ့တဲ့လမ်းမပေါ်မှာသူတွေမရှိတော့သူတို့အဲ့ဒါကြီးပျောက်တယ်လို့မထင်ပါနဲ့တဲ့နော်ဒါနော်အဲ့ဒါတွေကဘယ်ရောက်သွားလဲပေါ့အဲ့တော့အဲ့ဒါတွေကလမ်းမထက်ကနေချောင်းနေတယ်ကိုစီးဝင်သွားချောင်းနေတွေကနေမြစ်တွေတွေကိုစီးတယ်မြစ်တွေတွေကနေအဲ့မြစ်ကဘာဖြစ်လဲဆိုတော့သွေးမြစ်တွေဖြစ်လာတယ်ပေါ့နော်အဲ့ဒီသွေးမြစ်တွေအဲ့ဖြစ်လာအဲ့တော့အဲ့သွေးမြစ်တွေကဘယ်ရောက်သွားမလဲအဲ့သွေးမြစ်တွေကနေအစင်သူမြစ်တွေတွေကနေပင်လဲစီးသွားနော်ပင်လဲစီးတော့အဲ့တော့ तू ကဒီမှာပါလို့ဆိုမြစ်တွေထဲမှာပင်လဲစီးတယ်သမုတ်တရားတွေရေးနေအဲ့တော့ပင်လဲတွေကနေသမုတ်တရားတွေစင်သမုတ်တရားကြီးကရေးရေးနေအဲ့ဒါပေမဲ့သွေးပင်လဲကြီးပေါ့နော်သွေးသမုတ်တရားကြီးပေါ့ဒါပေမဲ့အဲ့ဒီသွေးသမုတ်တရားကြီးကဒီတိုင်းနေသလားဆိုမဟုတ်ဘူးအဲ့သွေးသမုတ်တရားကြီးကပါလဲဆိုတော့ဒီအဲ့သမုတ်တရားတွေပင်လဲပြင်ကိုနေပူရှင်ဟတ်တဲ့ခါမှာအဲ့နေပူရှင်ကနေတဆင့်ဒီသမုတ်တရားတွေကရေးတွေကအမှွေ့ပြန်အဲ့တော့သွေးမှွေ့ပြီပေါ့နော်သွေးမှွေ့ပြန်ပြီးတော့ဘယ်လိုဖြစ်လဲဆိုတော့သွေးမိုးတိမ်တွေဖွဲ့စီသွားတယ်။ဟာသွေးမိုးတိမ်တွေဆိုတော့ဟာသွေးမိုးတိမ်တွေဖွဲ့ပြီဆိုရင်ဘာဖြစ်မလဲဆိုတော့
ကောင်းကင်တစ်ခုလုံးကသွေးမိုးတိမ်နေတာပြေရှမ်းသွားတယ်เนาะရဲရဲหนีသွားတယ်ကောင်းကင်တစ်ခုလုံးကရဲရဲหนีပြီးတော့အဲ့ဒီသွေးမိုးတိမ်နေတာပေါ့ဆိုသွေးမုန်တိုင်းတိုက်လိုက်တယ်เนาะဒါဟာပါလဲဆိုဒီမိုကရေစီရဲ့ဟိုเนาะဒီပေါ့เนาะဟိုဟိုဒီဟိုဆက်နွယ်မှုလဲပြောရဲဗီဇာနဲ့စင်စင်ဆက်အစင်ဆက်ပေါက်ဖွားပြီးတော့သွေးမုန်တိုင်းတစ်ဖွဲ့เนาะဒီတိုက်ခတ်မယ်ဆိုတဲ့ကိစ္စအဲ့သွေးမုန်တိုင်းပဲဟောတိုက်ခတ်ပါအဲ့တော့ဆက်ကြည့်အောင်ဒီရေသွေးမုန်တိုင်းတိုက်ခတ်ပြီးဟေးဟောင်းလို့လဲဆောင်းအောင်ပြေရိုးချက်ပြေကိုဟောက်ပြန်နဲ့လူဒန်းစားတွေတိုက်စားပြေကိုတိုက်စားပြဖို့တွေ့မုံနိုင်ကြိုက်ကနေပြီအဲ့ဒီမှာနားလည်ရမယ်ထင်တယ်နော်အဲ့တော့အဲ့တွေ့မုံနိုင်ကဘာအတွက်တိုက်တာလဲဆိုတော့နော်ဟောင်းနွမ်းနဲ့အဆောက်အုံဖြုတ်ဖြတ်ဖြစ်ဖို့ရယ်နော်ကျွန်တော်တို့ဒုဖွဲ့စည်းတယ်မှာကျွန်တော်နိုင်ငံတွေမှာတုံးစားမရတဲ့လုံးဝနေလို့ထိုင်လို့ကိုမရတော့တဲ့ဒီ institution အဟောင်းတွေရှိတယ်နော်အဲအဖွဲ့ဟိုအဆောက်အုံဟောင်းတွေရှိတယ်သူပြင်လူမှုအဆောက်အုံတွေပေါ့ဗျာနော်ဒီမှုဆောင်နေပါမယ်အုပ်ချုပ်ရေးဆောင်နေပါမယ်ဘျူရိုကရေစီဘျူရိုကရက်အဆောက်အုံနေပါမယ်เนาะအဲ့လိုမျိုးဒီအထူးသဖြင့်စီးပွားရေးအဆောက်အုံပညာရေးအဆောက်အုံဆက်ဖြင့်အဲ့လိုမျိုးပေါ့ခက်နဲ့လျော်မညီတဲ့တိုးတက်မှုကိုဟန်တားနေတဲ့လွတ်လပ်မှုကိုဟန်တားနေတဲ့တရားမျှတမှုကိုမပေးနိုင်တဲ့အဲ့အဆောက်အုံဟောင်းတွေကိုဖြုတ်ဖြတ်ဖြစ်ဖို့သွေးမုန်တိုင်းတိုက်မယ်တဲ့နောက်ထပ်ပါလဲဆိုတော့ဖောက်ပြန်တဲ့လူတန်းစားတွေလူတွေရဲ့အကျင့်စရိုက်မှာဖောက်ပြန်တဲ့ဇာတ်ရိုက်တွေရှင်အဲ့ဇာတ်ရိုက်တွေပါအဲ့စားပြစ်မယ်เนาะအဲ့တော့အဲ့လူတန်းစားတဲ့ဘသူတွေလဲဒါနော်အချင်းကတင်ဂီတာအားဖြင့်ညွှန်ဆိုပါတယ်အဲ့ဒီအတွက်သွေးမုန်တိုင်းတရားတာဆက်နားထောင်ကြည့်ရအောင်လိုက်တိုင်းကပ်နေပြီချင်းကဗာလဲဆိုတော့အဲ့ဒီမှာပါတယ်နော်ကဘာတစ်ကိုဖန်တီးမှာအင်အားတစ်တွေဖြည့်စီပါအဲ့တော့ဆိုလိုချင်တာကကဘာတစ်ကိုဖန်တီးဖို့သွေးမုန်တိုင်းတိုက်ရတာပဲကဘာတစ်ကိုဖန်တီးဖို့အတွက်ဟောင်းနှောင်းနဲ့အဆောက်အုံတွေကိုသွေးမုန်တိုင်းနဲ့ဖြုတ်ဖြတ်ရမယ်အဲ့လိုပဲဖောက်ပြန်တဲ့လူဒန်းစားတွေကိုသွေးမုန်တိုင်းနဲ့တိုက်စားပြစ်ရမယ်အဲ့ဒီတော့သူကအဲ့လိုမျိုးဆိုလိုတာပေါ့နော်အဲ့တော့အဲ့ကဘာတစ်ကိုဖန်တီးဖို့အတွက်အဲ့ဒီအတွက်သွေးမုန်တိုင်းကိုအင်အားတွေဖြည့်စီပေးပါတဲ့ဟာသူကသွေးမုန်တိုင်းတချင်းကတောင်းဆိုလိုက်ပါတယ်နော်ไอ้ขัดเลยดิเอ๊ะ
se compatima e a lui si diva una insegna no fatica ti c'è un mappo cavate saltiga io vaggia ma ဒါချင်းရဲ့အဆုံးသတ်မှာသူကပါလဲဆိုတော့နော်အဲ့ဒီမုံတိုင်းဆဲရင်တော့တဲ့နော်ဒီမုံတိုင်းဆဲရင်တော့နော်ဘာဖြစ်တော့လဲဆိုတော့ပကြီကားတစ်ချက်ပမာလှပသွားမယ်နော်ကဘာသစ်ဆောက်တီကားပျော်ပါကြမှာပဲအဲ့တော့ဒူရီကဘာသစ်ဆောက်တီပျော်ကြမယ်အဲ့ဒီသဘောပါပဲနော်ကျေးဇူးတင်ပါတယ်